အခုဆရာတော်ကြီးရဲ့ကိစ္စတွေကိုလုပ်နေတဲ့သူတွေဟာတည်ငြိမ်ငြိမ်အေးချမ်းချမ်းဥဆောင်မှုတစ်ခုနဲ့အတူဆရာတော်ပြားကြီးရဲ့တပည့်သားမျိုးတွေဟာဟိုအလောင်းလူတဲ့အခြေအနေမျိုးမဟုတ်ပါဘူး။ဒါပေမဲ့အပြင်မှာဖြစ်လာတာကမီးရှို့တော့မယ်မရှို့တော့ဘူး။အဲဒီတိုင်းထားမယ်။အမဆုံးဖြတ်ရသေးပါဘူးဆိုတဲ့အချင်းချင်းတွေဆရာတော်ရုပ်လောင်းမီးမရှို့ဘူးတည်တန်းစာရေးခဲ့တယ်ဆိုတာတကယ်ပဲလားသိရင်ပြောပြပါလို့ပြောသလိုဆရာတော်ပြားကြီးအဲရေးခဲ့တဲ့စာရှိတာကိုဦးစင်လက်ခံပါတယ်။အဲ့ဒါဦးစင်ကိုရင်လည်းအရိယာလို့ပြောနေတဲ့သူသိရင်ဘာလုပ်မလဲဆိုတာကိုလေ့လာခဲ့လို့ပါ။နောက်ပြကြတော့ဓာတ်တော်ကြတယ်ဆိုတဲ့ယဟန္တာတွေဟာဘာလဲဆိုတော့လိလာခဲ့လို့ပါအဲ့တော့ဆရာတော်ကြီးဘယ်တော့ပြန်တော်မူမှာပဲလို့ယူသားစွာပြောရရင်ဆရာတော်ဖျားကြီးကိုမကြည်ညိုလို့မဟုတ်ပါအဲ့ဒီလိုပဲသူတော်ကောင်းတွေရဲ့ဓာတ်တော်ကြခြင်းမကြခြင်းသိခြင်းနဲ့အတ္တလောဘစိတ်တွေရှိခဲ့ပါတယ်ဒါယူယူလေးပြောတာပါဒီလိုပဲဆရာတော်ဖျားကြီးကိုဗုဒ္ဓဂုဏ်ဆရာတော်ကပ်ပြီးလျှောက်တဲ့အခါမှာခုနကကဏီနီးနဲ့အထုတ်တဲ့ညီစင်တော်ရဒကမဆရာမလာမသိပါဘူးကပ်ပြီးဦးစင်ကိုမေးချတယ်အရှင်ပြားတဲ့ဆရာတော်ပြားကြီးကဘာလို့မှန်စကားမပြောဘူးတဲ့ခုနကဓာတ်ပုံနဲ့ကတက်တည်ပေါ်တယ်အဲ့ဒါဗုဒ္ဓဂုဏ်ကြီးဆရာတော်နဲ့ဗုဒ္ဓဂုဏ်ကြီးဆရာတော်နဲ့ဆရာတော်ပြားကြီးနဲ့နှစ်ကိုကြားပြောရတဲ့ခဏလေးမှာကံမိုးရှိတဲ့စကားကြီးပြောသွားတာပါဒါပေမဲ့ဘာလို့မယုံလဲထားဒေါ်လိုက်မထွက်ပါနဲ့ပြောကြပါစီဆိုတော့သူတို့ရဲ့အကြောင်းတရားပေါ့ပြည်တန်းသာရေးခဲ့တယ်ဆိုတဲ့နေရာမှာဆရာတော်ဖျားကြီးရေးတာကိုဒီလိုသုံးသပ်ပြီးတော့ဆုံးဖြတ်တာကိုလည်းဦးစင်းတို့လက်ခံနိုင်ပါတယ်ဦးစင်းအနေနဲ့ခုနလိုဆရာသွေးတို့လိုဆရာတော်ဖျားကြီးလိုက်ခဲ့တဲ့ဦးစင်းကိုယ်တိုင်ဆရာတော်ဖျားကြီးစီကိုမောင်မြတ်သူဆုံးမီးဆိုတာကိုခွေးမသားအတွက်ဦးစင်းတင်ပြခဲ့သလိုကနာအတွက်တန်ဖိုးရှိတဲ့ဆရာတော်ဖျားကြီးကိုဦးစင်းတို့တပည့်ဘလို့ပူဇော်မလဲလို့မင်္ဂလာညချမ်းမှာမူညာမူညာရင်းချမ်းရင်းရှေ့လိုက်တာကိုဝမ်းသာပါတယ်။ဘာကြောင့်လဲဆိုတော့ဦးစင်းပြောတဲ့စကားကြီးဒီနေ့မြန်မာနိုင်ငံမှာမကုတ်ဆရာတော်ဖျားကြီးဓာတ်တော်ကြဦးစင်းတို့လည်းလက်ခံလိုက်ရတယ်။ဩကြည်ညိုဖို့ကောင်းတော့မကြဘူးတနိုင်ငံလုံးဓာတ်တော်တွေကြကြ။ဒါဦးစင်းကိုယ်တိုင်တွေ့ဘောတော့အဲ့ဒီအဖွဲ့ကြီးကဦးဆောင်ခဲ့တဲ့သူတွေကိုယ်တိုင်ကဓာတ်တော်မဟုတ်တာကိုကြောက်လုံးကြောက်မျက်လုံးကြီးကိုဓာတ်တော်လှုပ်လို့ရုပ်ရက်ဆန်တော်လုံးနေဆိုရလဲဆရာတော်ဖျားကြီးဆန်တော်လိုအလုံးကြီးမဟုတ်ပါဘူးတင်းတင်းလေးလုံးရပလင်းသေးလေးရဲ့ထဲလုံးသွားတာဒါကိုလေလူတွေကတရားနောက်မလိုက်ဖဲနဲ့ပုပ်ကူနောက်လိုက်သွားကြအဲ့ဒီခါမှာတာနာဟာလွဲချောသွားဆရာတော်တရားကိုသိဖို့အတွက်တရားကိုတရားနဲ့ဆင့်ရမှာဖြစ်တယ်လို့ဒီနေ့နိုင်ငံတော်တန်ခါမဟာနာကအဖွဲ့ကြီးကလည်းအထုံနေတဲ့ယောဂီတွေရဲ့ထင်ရှားမှုပြတ်သားမှုအမှုရာပြည့်စုံတဲ့တဘောတရားတွေရှိတယ်။ဥမာဆိုပါဆိုခုနယဟန္တာလည်းပြောတယ်တရားကြောက်နေတယ်ဆိုရင်ဘယ်လိုလက်ခံမလဲ။မဟာဘောဓိမြိုင်ဆရာတော်ဘုရားကြီးရုပ်ကလက်တော်ကိုစံကြောင်းတော်ဖြင့်ထားကအပူဇော်ခံပြီးမြန်မာတက္ကရာ1386ခုတက္ကူလပြည့်ကျော်9ရက်အင်္ဂါနေ့မွန်းလွဲပိုင်းတွင်ခန္ဓာချုပ်ငြိမ်းတော်မူသောမဟာဘောဓိမြိုင်ဆရာတော်ဘုရားအားဆရာတော်ဘုရားကြီးကိုယ်တိုင်ရေးခဲ့သောတည်တန်းစာအရာနှင့်တော်ဝင်ရှိတပည့်တော်ဝါကားတို့၏အစည်းအဝေးဆုံးဖြတ်ချက်အရဆရာတော်ဘုရားကြီး၏ကျန်ရစ်တော်ဥဒုဇယုတ်ကလက်တော်အားမိမပူဇော်ဘဲအပူဇော်ခံထားရှိမည်ဖြစ်ကြောင်းဆရာတော်ဘုရားကြီး၏တပည့်တော်ဝါကားများထံမှသိရသည့်အစည်းအဝေးဆုံးဖြတ်ချက်နှင့်ဆရာတော်ရဲ့ရွှေနှစ်တော်ရမှာရေးထားခဲ့တဲ့တည်တန်းစာအရဆရာတော်ဘုရားကြီးကိုမိမပူဇော်ဘဲအများသူငါအပူဇော်ခံဖို့ထားမှာပါဟုဆရာတော်ဤတပည့်တူဖြစ်သူရှင်ရထပါလာကမိန့်သည်အကျင့်တီလာနှင့်ပြည်စုံတဲ့သူတော်ကောင်းတစ်ယောက်ဆုံးရှုံးရတာပါပဲဆုံးရှုံးမှုရဲ့နောက်မှာနိုင်ငံအတွက်ဒီထက်ဆိုးတဲ့ကံကြမ္မာတွေဖန်လာမလားတကြောင်တွေးပူမိပါတယ်ဟုမန္တလေးမြို့နေဓာယီကာမတူကဆိုသည်မဟာဘောဓိမြိုင်ဆရာတော်ဘုရားကြီးဘဝနဲ့ထံပြန်လွန်တော်မူခြင်းသည်သာသနာတော်အတွက်ကြီးမားသောဆုံးရှုံးမှုကြီးတစ်ခုဖြစ်ပြီးရွှေတောင်ကြီးပြိုတကယ်တို့ပင်ဖြစ်ကြောင်းဆရာတော်ဘုရားအားကိုးကွယ်ပူဇော်ကြသောတပည့်ထာယာကဓာယီကာများကဆိုကြသည်ဦးစင်းဆွေးနွေးတဲ့လူတွေမြို့ပေါ်မှာအကုန်လုံးပတ်ဆွေးနွေးခဲ့တာမာစီမိုးကုတ်စွန်းလွန်တင်းကူလူဘဝနဲ့အသက်35နှစ်မှာဒီတရားတော်ကြောင့်တန်မြာဘုံကပေးဆက်မဲ့အချိန်မှာရဟန္တာတကယ်ရှိသလားဒီလိုပဲချက်စရာတော်လေးကရဟန္တာရှာကျင်တယ်ဆိုတော့ဘုရားကူရင်လိုက်လံပြီးတော့ဆောင်ရွက်ခဲ့တယ်လို့မြန်မာနိုင်ငံမှာရဟန္တာငတ်ခြင်းပြဿနာအလွန်ကြီးကျယ်ပါတယ်
ဒါကြောင့်အမျိုးဘာသာတာနာအတွက်အလွန်တန်ဖိုးရှိတဲ့ရွှေချောင်းကုန်းဆရာတော်ခေါ်မဟာဗောဓိမြန်ဆရာတော်ဖျားကြီးဟာရွှေချောင်းကုန်းတောင်မှာပြုတ်ခဲ့တဲ့စာရီးကျမ်းစာဥပုံများစွာထဲမှာအမျိုးဘာသာတာနာအတွက်အလွန်ကိုစနစ်တကျရေးခဲ့ပါတယ်။ဒါကြောင့်အခြားဘာသာတွေလွန်စွာမှမုန်းတော်ညာလေဆရာတော်ဖျားကြီးဟာတရားဥပဲတုံးတာတဲ့အတွက်ဆရာတော်ဖျားကြီးကိုတိုက်ခိုက်သူတော်တော်များများနေပါတယ်။ဒါကြောင့
叫你的偏压抑的我的票啊这的票都算按的楼没事楼下的都不用下到偏压抑到了妈呗秋天说你赢了得压我呗拍对比较得把的一天说你爸爸的让下到偏压抑给 media 给来看嘛下到偏压抑来两比较比较压抑的慢点的给你拿包好大过你下到下到偏压抑论金牛给了如果在来给了不大过你下到下到偏压抑提马鸡门面要没来我老被定掉了不三个手都骗没啊告诉你嘛端起都要了下到偏压抑一比来的啥你家里我们表露，我来给你写了，写了五一个天，他妈那什么嘛不要的，没路金，那没路金爸妈，路金那里阿龙亚妈吧，亚亚妈，没路金那，路金爸妈，路金那里阿龙亚妈，路金轮路，没路金往尼亚的是啦，他妈他谁呢？他地不贪，他不会死。小老表一比他了没路径的没路径爸妈没路径的谁的心里爸妈路径那里亚马索路径那亚我对没路径那里送完的路片的他妈咪说的顾家带他写的路乌云来一步来的亚那别的那里的别别忘了好好都在哪里从片哪里妈妈说的写比较这个你没有办法打那上小情不是你点点不是来比较给他比较所以小老便宜我用一比的什么对吗我是用用的是你超过困难我妈在这里啊大家面对谁家都比当个人满意的过年的大人你家不得到牺牲你妈高那么幸福如果你要骗的是干不要那个不是多钱的多没路来奥秘他的在那里面小路包工作中把那罗丹心生了送一笔吧哦六十八里边啊不没有办法打那给啥表现啊啊打吧呗马伯里面小路便宜没有打一剩的一个的隔壁的潘吉山嘛被逼到边缘罢了啥被边缘来罢的路那路哪来新接的边缘对口来表现嘛路往小路便宜啊路往哪来过年所谓没阳光嘛嘞，太阳哦，你该怎么路？空油站呢？到这太麻烦，小路便宜啊，空油站的，你在哪玩？啊，不洗车哟，变了那么多的小路便宜，这个呢，我是弄老得心难嘛啦。你家那的苦啊咯，这个呢，小路便宜路，多近，到我近，一家的嘛，没近难地方。小路便宜呢，自家的伢伊么叫啊尤其是给我去看隔壁里的不呢可以生我搬多路小罗皮亚有铺渡亚了第一期嘛原来我们人家的差别标记明白楼顶的楼顶的楼妈妈我一买来我没地也很难没鸡巴的我是说的高马的把这路来说的但是把这路来我是说的比巴没但是他说所以你高了昂别西有人你把你先别表演事业没业的大脑的你要表比的小罗木离大几年关的接触的嘛的无人第二天的没压吧这个你骗你的别的那哈地图的西楼嘛地图的没你你不收烟无人都动烟动烟嘛没按哪来嘛大王西吧所要崩枪里面杀趁路机有崩枪里面杀有大比就大的路来呢能按大高能嘛当王戏吧的啊亲人的对别哦不要那掉人家去你来的山你就去那里按阿吧
Anak rodok aku, ni nyonya sanggup macam ni cuma. Anak itu ni tanah agu me, hongi liu agu me. Tawon si dia we sura sini nyonya sini, uzin lu meyan ni mau. Kau mabi, jadi naga ro, uzin bodoh aku insya ro. Ada, tu uzin ngan ni, tiada bogo, lekang. Muka uzin kanga biang eren nak bayi ma. Si ro liu tiada lagi sunu jinne, sunu jinne nyai dega. Mabi muka uzin, aku lu zalani dua biang lu yare. Aku dua biang me luria. Pilih lu dia tiga kami, piano nom muda siar orang dia piano nom kami. Mah boleh ni ni, boleh aku ni sekarang biogi ari. Airi sekarang tu, mila dia tak mari si dia. Mana liga? Kini ni ni atau ni dia apa? Terus ni uzin atau pianara? Siapa piaya? Kau sih kupai on lupa dia piaya. Tadi tu lupa lagi dengan mana piaya? Kau mana? Kalau uzin itu siapa piayu? Tua bi kalau. Siapa piye? Abian lah, songkan abian nama. Uzin sekarang piogi lah. Change awal ni. Jadi piogi de, ayah wayah kau ni. Siapa piye ni? Boleh aku jiru piogi ka? Adan tuin tahu ni ni dada. Hari tabu. Eri siapa piye si ma? Boleh aku ini siapa ujinyo de? Sekarang dia juga jadi cara apa? Eri kalau si ni umma apa? Kau ni ambil embo apa? Solo. Taka siapa piye ye? Songkan jual ni bo. Tapi songkan jual la ni lah. Uzin semua lama mau. Siapa piye songkan jual ni cima? Leu cibi lo. Siapa piye pihon jual ni cima? Bukan moga negara ini kena la la. Elu thailand cima. Bukan moga tiada la piye. Hubar ye gusu dengi. Mangaro asas piye? Kena thailand ya wabe. Aku mak aku kimi ta si ni leka. Di bukan moga tiada la ha. Lewat gua gua peniaya tak tua tua, thailand ya om, adem sih tawa. Oma kimi dah pun ni dia kama, kini ya malu rodo lu. Kau mau adem thara le, ingat ayuh tak kuku ni ne, lu tua apa? Yiji daga, dia yiji bare. Ayuh bogo yiri takai, ni ni usaha, uzinu tak nama ga, yutu nak mahu tuan ni dah. Di kene, mahu ramai siaro piye, lau no piye dana, aji piye. Uzin sih tawa siaro piye, niu sih dia sih. Bapa jangan pada yang bebas sesat sendiri jangan ini le siapa piaya ini kerja ini mana? Tahu siapa mahu duit cun? Kuda siapa piaya ini mahu duit lah? Mahu duit ada cakap abi. Uzinah siapa mahu duit cun? Kumiat duitnya lupa ada ini le. Eh kumiat duitnya ini lu siapa duitnya ini dulu? Eri mah boleh main siapa piaya itu nak lagi tuar ya kama lupa aga lelu tau mama. Jika uzinah uzin cuma siapa Bodorada, siapa inasriya, begini awal. Siapa tunggu cakap uzinya tunggu ngah. Tiada lain sunu deh agama. Hei, lelau tahu, cakap ni bawa. Dengar eh, apa khabar siapa masih jauh bule. Hei, kima nama uzinya deh. Tunggu ngah suruh, jika ni cakap sewu, nuklai. Dengar eh, nasi nganeka. Ni biro lu mabion eh, toh ini yang mewah sih dia. Hei cima, lelau tahu siapa liga. Macam ini ni ama nebi doji pilih me, alon an awe kau ni sekar, nebi doji pilih me sura sekar opiora, nyoji biaji pilih me lu piora mabu. Di ni nebi doa, sekarang ni ni nasi masih dewu. Siapa piayi ya, ayat yang cium biro piogera, di nama piayi di polali me sura, siapa piayi lenyu nyu ngedlu, di cima siapa ha, tak ada ku, cile sura de, siapa ye. Cukup dia nampi pada sekarang, tanah roh tu, lu angau dia kau, nengan tu main tu, dia ni, dia kepsi ni kebab. Cuma mesti tu orang bang, uzeh fujuli lu, siapa ni? Yang nak dia tu nak ni, siapa ikhlu? Niu pada tanah tu, biar dia ni, ni aje tu. Siapa ni nene ni, nak jaga dia. Siapa ni dia tu mai pinjam kau, nunggu cium barai, cium barai sura jahbe, duduk di seja, suja, dia tu nak ikhlu jaro, duduk cium pun lu rade. Jinyo lao ong kukurain atuka doro pide maare. Jinyo jen siha. Eri poku ye loo ya. Eri poku ye sejate. Kukurain eri poku lu pi ong loo taha. Eri poku jinyo jen siha. Uma sotu miyaswa piyao dege jinyo re duga. Miyaswa piyao piyao re langu xiao bima. Piyao kukurain pura kao ne. Yodu piyao ziri piyari. Poku liu lai uchara de. Piyao ya taro piyao piyao tiyao rogu. Aman tu, awang juzara, belum memiat. Jadi bibi siapa asura? Jauh jenuh pion ni ramu bau.
Dini ni mana yang mahyah nak aduli. Toda pun aduli, teraga aduli, mui biru, tanah royu, siapa yang lawan dia? Adi pukul itu tanah lu. Baca oleh, bawah tanah ni ya sesaka, awisan ni selu, cila demi akan nariha. Tada waris ubi aku meni ne, abe tanah ni aga, turuli kangau lu lupa doma, kade sebiru, siaro iu sogani mala. Kalau we pada jalan buat niu we, bukan pada rumah jauh barau, luji nala. Nadi, burori, merori, birini, yang jimu lebih kuat ni le duriya, Kristian, Islam, Hindu, cara-cara tu pada wni le aduru we, belum biom le, agak ramah biom le. Ye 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 biom ni aja. Uban le, cak, uban tu ni aje, tapi amat dulu, aswai ni ni le duriu, aswai kini, kili dah kini. Loba, doa, moha, sabi mata do. Lupa naik lupa ni raga. Lupa yang terang terang nama awamu, seorang nama awamu. Dah macam, biar mahu hidup di bawah tika jualan beli labu. Tiga ni jemaah jani niayi ulam apa pun. Hajin lo hore, tiajin lo piore. Tiada cai doa panie biere. Alu ni yang ni, alu ni ikan ni, alu semua bahasa de, yang piore. Kuku lain ni, amma amatiu. Kuku le, ria itu tinir de. Alu tinir ni piore. Tetapi ni parazi gajah. Kukurin biru dia apa mak? Kukurin dia matung dah naimu. Koyar le tematan nama ini. Koyar le tematan yang dahu. Nih bahan utin dua le. Enam nyawa aje, aje, aje. Lebih nyawa dah kukur yang nado temu ko. Tapi nak, atau ini, takkan tadi lah. Naga cakap jadu mabio dah do. Yang nado tak guani, yang nado tak guani. Si kongyo. Tadi ke sini ni jadu nawa. Tak usin utah nado lo yiji bare. San Loma Kuwa Laika San Longa Lo Subiro San Longa Chong Yao to get the la Lambia Sam of Jada San Long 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 and Nithanid in Yai the Bota Bawa Diyama Yolai Dole Yahana at the Yacho Laka Bono Hote Yolai Dole Yahana at the Yeri Sajuniale Momono Jayari Sajuyarane the Kematino to get Lunida Aku dah tikau ni. Sa utaya tiariu. Sa bini leh muni naimu. Siapa rotam rojiu leh macin kapu. Kau tidurau ni kuwa kuwe. Tiari sajui lucuye. Tiari sajui rauwe. Aman lu. Si tong ni. Hei si tong ni pianji lo. Buka. Lekan ni si tong lah. Mahu. Hei ajai mahu. Kau ajai ni kai bi lu ni de. Buka pada ruwe. Jinji mu teli tong nani. Jadi ni mana? Yang orang muda ni siapa lagi? Eka teman nuk dah jogi apa ni? Mida si si lain yang jadi apa ni? Kami sekarang biola nenek liuli piata ni li dan cido Lucien masih ada ni dusuk dulu ber. Mandi ada ada baby piu biasa. Uzin uye kuwe muri lecholu uzin u tahan nama. Yang cium uye luar biro. Piala kuwe dah ber nak kita masih bahu. Niu pelaroh. Mempunyai lilu, jauhara, mio pelalone nyan, jinya, adi, adi, masih lilu. Kira le, tiada hosiaro, demak dika, anduya, mira sekarang tuan, demak dika ye, ingat isi barai. Uzinnya tuji wajib ibu ma, uzinu pian le tunggu cian. So agak sombong cuma lewa bah, amni matu rau matu dulu piobi me, termakri kah ingarai mah dapa mah pada ciba lu piobi ali, kami, ayo, orang kau ini siaroh ha, ada, tunggu ngama, mah boleh main siaroh tuah biro lupa ga, ku galine tuah pulak ama, yang ngah lelu tuah belu tuah lesuro, cuma nama yuri apa di tuah lelu, lelu tuah niu jauh barai, tiga ni biro, yada thani lama lah, ay lama ibu ga lelu tuah ha, ay dua, cangju cangja lirah mah. Tapi me, air ye asal uli aro, lengan le, ni tahu deh, ni lihat deh, lakukan deh, asal usus mama wa. Nanti ada objek yang nari, siapa deh, aku, uzen uye uzen siaro cide, udara da siaro u inasriya, dua dua siaro dua ini macam cang tengi barai, lalu udara da siaro wa aku suhin cang, tunggu cang pin ni barai, muiya ni malay pialan songsong dulu. Kau mabi, dia biasa naga, siaro udara da inasriya, uzen uzen u, air ma putu ye, uzen jalan sekali, kau nunu. Aku akan kurang nampak aku. Kalau terdapat hodwara aku alu,
တရားဆွေးနွေးခဲ့ရတဲ့စကားလို့ဒီကနေ့ဆရာတော်ဘုရားရဲ့မော်ပြီးဗောဓိရည်ညင်မှာဆရာတော်တပည့်ပေါက်ကတိုက်ဖို့ရှိပါတယ်သူတို့ပြောတဲ့စကားတွေပါဥစဉ်တရားတွေဆွေးနွေးသွားတာကိုဆရာတော်ကချီးမြှောက်တဲ့အနေနဲ့ပြောခံခဲ့ရတယ်လို့အဲ့ဒီလက်လုတ်တောင်မှာရှိတဲ့ဆရာတော်အဲ့ဒီနှစ်ပါးလုံးဟာဗောဓိရည်ညင်ဆရာတော်ဘုရားရဲ့နောက်တော်ပါနှစ်ပါးပါသူတို့ရဲ့ဆရာတော်နဲ့တွဲခဲ့တာနှစ်ပေါင်း30နှစ်ပါးရှိပါပြီပေါ့ဥစဉ်တော်18ပါးဆိုတော့လူဘွားက10နှစ်ဆိုတော့28နှစ်ဆိုတော့ဆရာတော်အဲ့ဒီတပည့်နှစ်ပါးတိုက်ဥတီအခုကျောင်းနိုင်နေလှည့်ပေးထားတဲ့ဆရာတော်ကြီးဟာဗောဓိရည်ညင်ဆရာတော်အိန္ဒာစိယရဲ့တပည့်ရင်းနေဖြစ်တယ်လို့တကယ်ကိုတာနာအတွက်အားကိုးရတဲ့လက်မောင်းလေးပါဒီလိုပဲဆိုရင်သူတို့ပြောလို့ဥစဉ်ဟာလူဘွားကယဟန်ဖြစ်တော့တွေ့ရတယ်လို့မဟာဗောဓိရည်ဆရာတော်ဖျားကြီးယဟန်နာဖြစ်မဖြစ်နဲ့ပတ်တယ်လို့ပြောပြစရာကြီးအများကြီးပါဆရာမောင်သွေးကျွန်တော်ကမဟာဗောဓိရည်ဆရာတော်ဖျားကြီးရဲ့ဆော်ဒီကိုဖြန့်ချီတယ်လို့ရွှေချောင်းကနေပြီးတော့ညာနာတဒနာကထာအဲ့ဆော်ဒီဆရာတော်ဖျားယူဆော်ဦးစင်ဖတ်ခဲ့တယ်အများကြီးမဖတ်ခဲ့ရဘူးမဲ့အဲ့ညာနာတဒနာကထာတွေကတအားကောင်းလို့အထယ်ချုပ်လုပ်တဲ့ဒကမာကြီးစီမှာဦးစင်အကုန်လုံးဝယ်လိုက်တယ်ပြီးတော့စာတင်တိုက်တွေကိုပို့တယ်ငွေလူလာတဲ့အဲ့ဒီညာနာတဒနာကထာနှစ်ကြံတွေဘုရားပြမအမြန်ပြောခြင်းနေတော့ညာနာတဒနာကထာဆိုတဲ့ကျမ်းကိုပဲပြောမိနေတယ်ဒီလိုပဲဒီကနေ့မှော်ပြီးရမဟာနာဆရာတော်ဖျားကြီးဝေလူဝံဆရာတော်ဖျားကြီးကိုဦးစင်းလူဘွားတိုင်းရောက်ခဲ့တာဆရာတော်ဖျားကြီးအဲ့စာကိုပြန်ထုတ်မှမလို့ပြိတ္တကတပုံကောင်ဆရာတော်ဖျားကြီးဒီကနေ့မှော်ပြီးဝေလူဝံဆရာတော်ဖျားကြီးအဲ့စာကိုသွားအပ်တာဦးစင်းရဲ့ဒီကနေ့ကွယ်လွန်သွားတဲ့ဦးစင်းစီမှာအယိုးရှိတဲ့ကိုမြတ်သူတွေသွားတာအဲ့ဒီကစာရီမှန်းရင်ပြင်ပေးဖို့ဆရာတော်ဖျားကြီးကခိုင်းလိုက်လို့သွားခဲ့ရတယ်ဆရာတော်ဖျားကြီးအဲ့စာအုပ်ဒီမရှိတော့လို့ပြန်စီသဖို့စာအုပ်ပြန်ပေးပါဦးဆိုတော့ဆရာမောင်သွေးချွန်နဲ့ကိုမြတ်သူကပြောလို့ကိုကကိုပက်ကင်ပြန်လုပ်ပြီးပေးလိုက်ပါမယ်ဆိုပြီးတော့ဦးစင်ပို့ခဲ့တာပါမဟာဘုန်းကြီးမြန်ဆရာတော်ဖျားကြီးစီလူဘွားကအဲ့လိုပို့လိုက်တဲ့အထက်မှာဦးစင်ကအလဲကောင်းနေပြီးတော့စိုက်ကလင်းနဲ့တတ်တတ်စာရေးပြီးတော့ထည့်ပေးလိုက်ပါတယ်ဒါဖွင့်ဟဝန်ခံညင်ပါပဲလုံခဲ့တဲ့နှစ်အစိတ်ကအော်ဘယ်မှာဆရာဘိုင်လက်လုတ်တောင်းမှာထွတ်တွေ့ရဖို့အတွက်မတွေ့လဲရတဲ့အခါမှာဆရာသွေးတို့ကိုမြတ်သူတို့မောင်သွေးချွန်းတို့ ਨੇ ဆရာတော်ဖျားကြီးရဲ့အကြောင်းတရားတွေကိုဆက်လက်လေ့လာရင်ဘယ်ရောက်သွားပြန်ပြီဘယ်တောင်ရောက်ဆရာတော်ဖျားကြီးဘယ်ကိုရောက်ပြီးအဖူခံပြီးအဖူပိတ်ပြန်ပြီးဆရာတော်ဖျားကြီးရဲ့ဖွင့်လိုက်ပိတ်လိုက်တာနာတော်အတွက်သူ့ရဲ့တရားတော်အတွက်လုံနေတဲ့အချိန်မှာဗုဒ္ဓဂုဏ်ကြီးတည်တဲ့ဓမ္မဆရာတော်ဖျားကြီး ਨੇ ညှိပြခြင်းတာဒါကြောင့်ဒီနေ့ယဟန်နာလို့တမုတ်နေတဲ့မဟာဗုဒ္ဓမြတ်ဆရာတော်ဖျားကြီးညရဓမ္မတာမီထေခေါ်ဦးကြီးဆရာတော်ဖျားကြီးကိုဗုဒ္ဓကိုအများကြီးယဉ်ကြီးခဲ့အကျဉ်းချင်းစကားမပြောရင်မဲ့တခွန်းနဲ့ပြည်စုံခဲ့တယ်မုံရွာကဒေါက်တာအိုကေရှိပါတယ်ဆရာတော်ဖျားကြီးအတွက်ဦးစင်းကိုမထင်မှတ်ဖဲပုံဆက်တာရှင်ပြားဆရာတော်ဖျားကြီးကလမ်းပြီးပြောခိုင်းလိုက်တယ်ဗျာတဲ့အဲဒေါက်တာအိုကေကြီးဒီကနေ့မုံရွာကဒေါက်တာအိုကေဆိုအခုကြည့်ရှိနေတဲ့သူတွေမေးကြည့်လို့ရပါတယ်ဘာဖြစ်လို့တော့အော်တဲ့အရှင်ပြားဟိုးတဲ့ဆရာတော်ကြီးကတတ်တတ်ဖုံးဆက်ပြီးတော့ပြောလိုက်လို့ပါတဲ့။ဘာလဲတော့ဒေါက်တာကြီးရဲ့လို့လူဘွားတဲ့ဒေါက်တာအိုကေနဲ့ယဉ်နီးပါတယ်။အဲ့လိုဆရာတော်ဖျားကြီးကိုဖူးတွေ့စမှာမုံရွာမှာရောက်တဲ့အခါမှာလဲဆရာတော်ဖျားကြီးရဲ့တာနာပြုတ်နေတဲ့ရွှေချောင်းကုန်းဘာလဲဆရာတော်ဖျားကြီးတရားပြနေတဲ့စခန်းလဲရောက်ဖူးပါတယ်။ဆရာတော်ဖျားကြီးမရှိတော့ဘူးဒီတရားစခန်းကနောက်စခန်းဆိုပြီးတော့ရောက်ခဲ့ပါတယ်။ယဟန်ဖြစ်တဲ့အခါမှာဆရာတော်ဖျားကြီးကိုနှုတ်နဲ့လက်အုပ်ချပြီးကြော့ပြီးတော့ပြန်လာတဲ့အခါမှာမဟာဘုန်းမြိုင်နဲ့ဘုရားကိုရင်ကြားရရဒေါက်တာအူကြီးကဖုံးဆက်ပြီးပြောရှာပါတယ်အရှင်ပြောဟိုးတဲ့လန့်ပြောလိုက်ပါတဲ့စာပေနဲ့ပဲတာနာပြုတော့မယ်တဲ့တရားစကန်ဖွင့်ခဲ့တာညပြီရွှေဘုံမှာလည်းတရားစကန်ဖွင့်တယ်အရင်ဆုံးယောဂီတွေတကြိမ်ပေးတယ်နောက်ကိုယ့်ရဲ့အတွင်းလူတွေဖြစ်တဲ့ချက်တဲ့လူပြုတ်တဲ့လူတွေအတွက်တကြိမ်ပေးတယ်ယိုးလေးပြောရင်အားမရဘူးတဲ့ဒါကြောင့်စာနဲ့ပဲတာနာပြုတော့မယ်လို့ဒီကနေ့ဒေါက်တာအူကြီးကျမ်းမာသိရင်ဘုရားကိုရင်ဆရာတော်ဒီနေရာပြောတာနားစင်နိုင်လိမ့်မယ်ထင်ပါတယ်ဒီနေ့ဆရာမောင်သွေးချွန်ဟာလည်းကျမ်းမာနေစဉ်ဖြစ်တယ်လို့ဒီနေ့ဆရာတော်ကြီးရဲ့ဦးစင်းနှုတ်ကပြောချင်တယ်ပြောတာမဟုတ်ပဲဆရာတော်ဖျားကြီးအတွက်လွမ်းမြေရည်လို့ပြောရင်မမှားပါဘူးဆရာတော်ဖျားကြီးနဲ့ဗုဒ္ဓဂုဏ်ကြီးဆရာတော်တက်ကပ်ပြီးပြောနေတာကိုကဏီနီးနဲ့အားထုတ်နေတဲ့ကားပေါ်ပြန်လိုက်ခဲ့ရတဲ့ဗုဒ္ဓဂုဏ်ကြီးဟာအသွားတော်ကတော့ရန်ကုန်တောင်ကလာအဖွဲ့အင်းနဲ့ဓပုန်နေရိုက်ရဆရာတော်ဖျားကြီးနဲ့ကြောင်းပေါ်မှာအနိကဖူးတွေ့ပြီးတော့လက်ကလေးချီးပြီးတော့ဟောဒီရင်ဘက်ကဟောဒီတင်ငန်းကြီးပက်လို့ဓာတ်ပုံလေးတောင်ဖုံးပြီးတော့ဖုံးပြီးတဲ့တောင်းကလာက
piabu upet, mahabori mian tanya pula upet le, dini aga tu jesu dinya, dapat ni dibeja, uzen memeja, dini aga biar apa, tu le biar jemar, mami suruh rogano, yangna degi hot la, dini siapa piye, sendori, piatna, atuk ni ramu gus siapa piye, dia atuk tu, yangna lu biar lain, tambah lagi biar, gugur yang nuga biar jenis tu, hendak orang muda liu lene piye, yoyo li. ถ้าดอกจ้าล่ะยูเอ็นถ้าดอกชาถ้าดอกมันจ้าเราพูดเทโลมีไม่ช่วยเลยไม่ช่วยเลยอายุยูรีเบถ้าเราพยายามไม่ในเรื่องบีบีโฮมโฮสุราขณะการเด็ดดีตุ้มยาถ้าดอกจ้าวตุ้มยาเห็นหน้าพี่ผัวดีกันละกูกูเรื่องอีเจนลุ่มยาผัวดีกันละยันหน้าผู้จีนน่ะละตัวจะเป็นพี่อามา ทีนี้ตอนนั้นมันจะเลยดูเรื่องนี้ยันน่ะดูเรื่องเชิงคู่ยี่จีราเสียรับใช้บรรลุสมมาเกิดเลยทารีโอมาไล่สาวเนี่ยอ๋ออมูรีบัวชิ้นนี้ตัดเสียรับพี่อาจจะว่าเปลี่ยนหนุ่มเงินจ้องดูเรื่องเจ้าตนาเรื่องดูตั้งมูรีจ้องพี่อะไรตาตนาละถ้าอุ้งเส้นนี่เนี่ยมีอะไรสิมาก่อนหนุ่มมาวันนี้เสียรับใช้เนี่ยบัดเดือดอุ้งเส้นก็เลยตัวผู้เรียกเชิงมาอุ้งเส้นไล่บูรากาโร่ดิ้นใส่ดีใส่ไงอุ้งเส้นยี่ร้องมา ตัวบอลคุณลงทั้งสิ้นสายบีซีนั่นพี่ตัวอ๋อไม่กูได้ยังสายบีซีนี่ล่าสิ่งเงี้ยดูเอริพี่มันน่าจะคุยฮะบุรากุยเสียงอาการมาลูบวากะแต่แกสุดลิ้นยิ่งลูอมยิ่งเงี้ยเนี่ยดิเดี๋ยวรู้ไหมสกายไนยิ่งมาเป็นเปล่าช่วยบุ้งบุ้งว่าอาลูอาลูเลิกเขยรับมาถ้าจ้าทีนี้งั้นยังไม่ติดยังเนี่ยจาริมาเสียรับพี่ไอซิวเอริตัวเงี้ยเนี่ยดิอ่ะกูเอ็นยิ่งกูเนี่ยดูไหม องค์ยังไงเนี่ยมีดีบ้างถ้ารอมีดูเป็นสุดกามีเสียรับพี่อยู่ตัวลูกว่ากับตัวผู้รู้มาดูเลยอ่ะผู้บริยังยิ่งเสียรับเว็บผู้กันเลยไอ้หนูบริยังยิ่งเสียรับเราไม่ใช่อยู่แต่ลิงจ้องอ่ะเสียรับลิเอ้ยนอกจากเราอย่างนั้นหรือเปล่ากูได้กูดีเลยสูนุตอนบีผู้เรียกมาทีนี้มอบีบริยังยิ่งตัวยาผู้เสียผู้เสียพี่ตัวเลยเสียรับสิวผู้เสียยาวเขวะไอ้ผู้เสียมันพี่เก่งผู้เสียเป็นผู้มาอย่างที่ว่าลูกจะเล่นลูกจะยัง แต่ดูตัวยาเสียรสีมายังดูบ่ตาเลี้ยงใหม่ยาเสียรสบ้านเนี่ยปัดเดบิโรแต่ดูตัวยาเสียรสจ้องดียาเสียรสีมายังดูบ่อุ้งเงาจีบ้าลุงมาพิจารณาตานาบ่มาสกับอุตตะเดินไลน์เนี่ยจีดูดีมาเลยชาบยอบอุ้งเงาวุ้นยี่แต่เอาเป็นท่าเดือดอุ้งเงาวุ้นยี่เนี่ยยี่เอาจูดานีบ่เลยผู้ด่าบ่ด่ามาหูเดินนั่งลงนั่นเนี่ยผู้ด่าบ่ด่าสกันนี่ละ เราเนี่ยไม่รู้จริงหรือเปล่าหรือเปล่ามาพิบัติได้ไหมเลยกูจ้องยานเนี่ยกูบ้าไหมกูพิวรักกันกูข้ามมาที่รูปย้อนยินอะไรก็รอที่นี่ตานาด้วยลงวันนี้ที่อาเขาเนี่ยเสียรับพี่ยี่เป็นหนุ่มมุจิฮะชิ้นยินดีแต่หนุ่มมุฮุดลูยังฮะน่ะยินดีบุ๋มฮุบบาบูลูย้อนยินอะไรไอ้รอบริยังยินเสียรับเอ็ดเวฟพี่เด็กบุรากุยเสียรับเลยมาบริยังเสียรับพี่ยี่ที่นิวลีซาดลูยังพี่บีโร ก็จ้องเนี่ยกูเดินไปทางอะไรบ้างอะจ้องไม่รู้มั่งกูยันนี่ยังบ้างฮะตัวด้วยยันนี่อะเงี้ยอยู่เนี่ยตัวกูเข้าไปนับไปจ้ารอตียาตัวมาเลยงานที่งานจะดียานี่จะเด็กเงี้ยอยู่ดีตัวด้วยดีอาบยังยังตัวรอลีตุกข์ยาวไปสันตุนายนเชลัยบอกว่ากูพมงพยอนเนี่ยสกัดแต่แกกูเดาไม่ลงนั่นเนี่ยพยอนนี่ละวะยายมาพยอนรู้ว่ากูที่เนี่ยเสียรับพี่เอ๋ปูนอริมายันนารอรีแต่พี่พี่จ้าละเลย ยาดีรู้จักปกว่าแม่เนี่ยอารมณ์หูลูกจริงอยู่ว่าเขาหน้าดีเลยวันตาอัดลูกผมมาพยามูลูกที่นี่ได้เลยมาหนี้จ้ะขณะกูเรียกยี่เรียนอกจากว่าชดบาราลูรีมันยิ่งยาวผมยิ่งไม่เสียมุกมาหอบผมที่นี่ก็บูรากุยเสียรอสิงคโปร์มาเลยเอริเสียรอพี่อยู่ที่นี่ติวซุนี่เลยเสียรอพี่อยู่ดาวดาวอยู่เนี่ยดูเลยอดีตสมมาหลังมาเนี่ยขณะกูเรียกยี่เรียนพี่วินเนี่ยยอดออกมาปะ ไอ้เบี้ยทุกอย่างป่าละที่รู้ไหมอาตารีนิวปูหลานเนี่ยอาชินิวไม่ใช่ผู้ส่วนเลยหูป่าเลยซาบีมาพยายามหัวเรามาเลยป่ามาเลยปุ่งนั่งกินดีโจยงวิบัตินาตะโกดีเลยเล็กขึ้นมาเลยได้ไหมขณะกูเรียกยี่เรียรอชูมีอับดุลทบมาหูป่าเอ้ยอันนั้นกินเหล้าองกูแต่ไม่ใช่เลยตุลาการยี่เรียอากูรู้ยินดีอย่างมาอันนั้นมาเลยที่บอกมายันนาวาลูอันนี้เจ้าพี่นี่ก็พาทุลุเลย ยี่จีรักเสียรับใจหัวเรื่องตียาลีกูเสียรับใจพุ่งเงินสักแค่นี้กู
ဘယ်နှစ်ယောက်ဝင်ခဲ့တယ်လဲဘယ်နှစ်ယောက်တရားအထုတ်ခဲ့တယ်လဲဆရာတော်ဘုရားကြီးကိုတနိုင်ငံလို့ဗုဒ္ဓဂုဏ်ဆရာတော်ဒီနေရာကပြောလိုက်ချင်ပါလေဆရာတော်ဘုရားကြီးကိုလည်းဒေါက်တာအိုကီကိုပြောပြီးစကမ်းမဖွင့်တော့ပါဘူးဦးဝက်ကယင်းလို့ပြောတယ်လို့ဟောဒီပုံတော်လေးပေးလိုက်လို့ကြည်နန်းဓမ္မလက်ဆောင်မှာဘုရားတဲ့ဆရာတော်ဦးဝက်ကထမ်းပို့လိုက်မယ်လို့မထင်ဘူးဒီစာရွက်ဒါဆရာတော်လက်ရည်မောင်တို့ကျုံစီမှာဆရာတော်လက်ရည်တွေကိုအမြဲတမ်းဖတ်ခဲ့စီစစ်ခဲ့ရတော့ဆရာတော်စာအုပ်တွေကိုတိနေတော့ဆရာတော်လက်ရည်လေးရလာဝမ်းသာလိုက်တာယရနာရလိုက်တယ်လို့ပဲအဲ့ဒီထက်မှတော့ခုနကဒီစကားလေးဘလောက်တန်မိုးရှိလဲမလူချင်းဘာနဲ့မလူချင်းနဲ့မလူချင်းမလူချင်းနာတွေအားလုံးရမှာပါရရမှာတဲ့အဲ့စကားကတာမန်ဗုဒ္ဓဘာသာအတွက်အထုတ်နေတဲ့သူရဲ့အဖြစ်လောဘကင်းအောင်နေလောဘကင်းလောဘကင်းဒါကြောင့်လူကျင်နာတွေများနေလို့လောဘကင်းအောင်နေနေရင်တိုက်ဆိုင်နေတာတွေများနေလိမ့်မယ်ဒါသဘောတရားပြောတာအဲ့အောက်ကစကားဘာမှမလူကျင်တဲ့နေ့လူကျင်နာတွေအလုံးပြည့်ပြည့်စုံတဲ့နေ့အဲ့ဒါအရိယာတရားအပေါ်ကတကြောင်းကယူယူစကားဒါဥစဉ်ရဲ့နှလုံးသားနဲ့ပြောတာဥစဉ်ဆန့်ကျင်ဘက်တည်းရဲ့လို့ပြောတာမဟုတ်ပါဘူးစေတနာနဲ့ပြောပြတဲ့အပေါ်မှာလက်မခံနိုင်ဘူးဆိုရင်ဥစဉ်ကရှောင်ပဲပြလိုက်မှာပါဘာကြောင့်လဲဆိုတော့ဥစဉ်ရင်ထဲကစကားမောမဟာဗောဓိမြိုင်ဆရာတော်ဘုရားကြီးကိုဥချရင်ဥစဉ်ရဲ့ဥပဇေဆရာတော်နဲ့အတူမဟာဗောဓိမြိုင်ရဲ့နောက်ကိုလိုက်ခဲ့တာဘယ်နှပါးရှိတယ်လဲနာမည်လေးတက်ယုံလေးပဲလိုက်ခဲ့တာလားဘုရားရည်ရင်ဆရာတော်ရှိတယ်လို့ဗုဒ္ဓဂုဏ်ကြီးဆရာတော်လည်းဗုဒ္ဓရဲ့ဂုဏ်ကိုပဲလုပ်တယ်လို့ဒီနေ့တာနာအတွက်ကြိုးစားနေတဲ့သူတွေမှာဆရာတော်ဖျားကြီးမှာအလွန်ကိုတန်ဖိုးရှိတဲ့ဘာသာတာနာအမျိုးကိုချစ်တာလူတိုင်းသိပါတယ်ဒါပေမဲ့ဘာသာကြားရေးတအားမုန်းတယ်အခုဒီထဲမှာဝင်ပြီးတော့ကန့်လန့်ပြောချင်တာကြီးလည်းဒါပါပဲဒါတွေကလည်းအီးထွက်မထွက်ထွက်ရှိရှိမရှိအကြောင်းတော့မဟုတ်ပါဘူးဆရာတော်ဖျားအထွတ်မြတ်သာပူဇော်နေကြတာပါကောင်းပါလေကောင်းပါလေဒီကြည်တာကဆရာတော်ဘုရားကြီးရဟန္တာဖြစ်ရင်လေအဲရဟန္တာကြီးတရားဘယ်လိုရလဲမဖြစ်ရင်လေမဖြစ်တာနောက်တာအဲရဟန္တာကြီးတရားနဲ့ဘယ်လောက်အားထုတ်ပြီလဲဆရာတော်ကြီးကအနိမကိစ္စကြောင့်အချင်းချင်းတက်နေတယ်ဆိုတာအခုဘယ်နေရာဘယ်ပုဂ္ဂိုလ်တွေတက်နေကြပါသလဲဖေဆရာတော်ကြီးရဲ့တာဝကစစ်စစ်တွေအဲ့လိုမျိုးမလုပ်ဘူးဆိုတာသိကြပါလက်ကမှာလေလက်ကမှာအခု Facebook YouTube Internet မှာချစ်နေတဲ့ပြဿနာကိုပြောတာပါ